เจซูรอศีเอกมหาปันฑิตาโมกุฏเสียรอพะยาจีมันดลีမြို့อุจิสุยธรรมยงจีบ่อတွင်14ရက်2လ62ခု2နိုင်ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိခံနေရင်မက်ဖို့မရနိုင်ကြောင်းတရားတော်မြတ်စွာဘုရားရှင်ကိုရမေကြီးသည်ဘယ်ဘက်နေပြီးကာလဒုက္ခခတ်သိမ်းကင်းငြိမ်းတဲ့နိဗ္ဗာန်ကြီးကြွရောက်တော်မူသွားပါလိမ့်မလဲလို့ဒကာဓမ္မတွေကမေးထုတ်လို့ရှိရင်ဖြင့်လမ်းသုံးလမ်းရှိတဲ့နေ့ကသတ္တတရှောင်းတဲ့သတ္တတလည်းရှောင်းသွားပါတယ်ဥစ္စေရာဒိဋ္ဌိလမ်းကိုလည်းရှောင်းသွားပါတယ်မဂ္ဂင်လမ်းဆိုတဲ့အလယ်လမ်းကိုလိုက်သွားသောကြောင့်ဖျားဖြစ်သူရောက်ပြီးဒီကာလယခုခါဒုက္ခခတ်သိမ်းကင်းငြိမ်းတဏှာဘူဇ္ဇတိသိမ်းတဲ့နိဗ္ဗာန်ကြီးကိုဖြင့်ရရောက်နေပြီဆိုတာဒကာဓမ္မတွေသိပြီးသားပါပဲကိုရကြီးဘယ်လမ်းလိုက်သွားတယ်ဆိုတာခင်ဗျားတို့သိကြပါလားသိပါပါဘူးအလယ်လမ်းလိုက်သွားတယ်လို့မှတ်ကြကြမှာနော်ဘယ်လမ်းလိုက်သွားပါလိမ့်အလယ်လမ်းဆိုတဲ့ဥစ္စာဒီဘဝကိုခင်တွယ်တာကသတ္တတလမ်းဘဝကိုအယံပြိုက်ချင်တာကဥစ္စေရာလမ်းဘဝကိုခင်တွယ်တာကဘဝကိုညာမပါပဲနဲ့အယံပြတ်ချင်တာကအဲ့ဒီနှလန်းကိုရှောင်ပြီးဒီကလာမိသိမပရိပရာဆိုတဲ့အလယ်လမ်းကနေပြီးမဂ္ဂင်၈ပါးတွေပွားများပြီးဒီကလာဧကယနောယံဘိက္ခုမေဃောဆိုတဲ့အတိုင်းအလယ်လမ်းတစ်ချောင်းလေးကနေလိုက်သွားတာနဲ့ဒုက္ခကတိအပူသိမ့်နဲ့အပူငိမ့်နဲ့နိဗ္ဗာန်ကြီးကိုကိုရမကြီးနဲ့တကွ14သင်္ချေနဲ့ကုရေ80ဘိုးကြီးတသိန်းနောက်ပါတွေလဲဥက္ကမောင်တို့လိုက်သွားကြပြီ။ဘယ်လန်းကများသွားကြပါလိမ့်။အလယ်လန်းကသွားကြတော့ဒကာဓမ္မတွေတတို့ခမရတို့မှာကြံနေတာ။ဘယ်နဲ့ကြောင့်တို့ကြံရပါလိမ့်မလဲ။ဖရာဒီကင်းကသဲမှုန့်နဲ့မြပွင့်သွားပါရဲ့တန်းနဲ့တို့ကြံနေတာဘာပါလိမ့်မလဲဆိုတော့တွေးလုံးထုတ်တော့မှဘဝခင်တယ်တဲ့သတ္တရာလမ်းမှာနေတာ။တခါတလေကြတော့ဆရာကောင်းသမားကောင်းတို့ကိုယ်စိတ်နဲ့ကိုဘဝပြည့်ရင်ပြီးတာပဲဆိုတော့တရားဓမ္မတို့ဥစေရာလမ်းကိုလိုက်နေတာနဲ့လည်းကြံရခဲ့ကြနော်ဒါကြောင့်ဘုရားသူပွင့်လို့ရွတ်တယ်မပါခဲ့တာအမှားဖြင့်အများအဖြင့်ပြောရမယ်ဆိုရင်ဖြင့်တခါတစ်တူဘုရားရှင်တို့တပ္ပတလမ်းဘဝခင်တွေ့တဲ့လမ်းမှာနေတာများသဘောကျဘယ်လမ်းနေခဲ့တာများဘဝခင်တွယ်တာသတ္တရာလံဘဝခင်တွယ်တဲ့လံဘာလံပါလိရှင်းပြီနော်ဒါပြန်ကျွတ်ကြံရခဲ့တာဒီဘုရားခင်ကိုရမကြီးတရားမဟုတ်လို့ကြံရတယ်လားကျွတ်ကိုရင်ကသတ္တရာဒိဋ္ဌိရှိပြီးဒီကလာနေလို့ကြံရခဲ့ကြတာလားလို့ဒကာဓမ္မတွေကမေးလို့ရှင်းဖြင့်ကိုသားကိုသမီးကိုမီကိုမြင့်နဲ့ဘုံဘဝတွေစံပြီးဒီကလာဒုက္ခဝေဒနာနှိပ်စက်တာနဲ့ဥက္ကမောင်ကျန်းနေရတယ်ဗျာဒုက္ခရောက်နှိပ်စက်လိုက်တာနဲ့ဒကာဓမ္မတွေကျန်းနေရတယ်နော်ဒါပြင်များတော့ဖြင့်ဗုဒ္ဓဘာသာမှန်ကတတ္တရခံပိတ္တကာလကျန်ရတာများတယ်နော်ဗုဒ္ဓဘာသာမှန်ကဗေဒိဋ္ဌိများပါလေဩငါဒီဘဝလောက်ထားတာလေးတွေငါပဲရမှာပါပဲဆိုတော့ကမ္မတက္ကဋဉာဏ်ကတတ္တရဒိဋ္ဌိမပြုတ်တော့ကမ္မတက္ကဋဉာဏ်တော့ငဲ့ဒီဘဝငါလောက်ထားတာလေဟာငါကြောင်းဆောင်ငါဖျက်တည်ထားတယ်လေငါပဲသွားပြီးခံစားမှာပဲစံစားမှာပဲဆိုပြီးဒီကလာကမ္မတက္ကဋဉာဏ်ကဒိဋ္ဌိမခွဲခွာနိုင်တော့ဒါလေးရလေတဲ့ဘုံဘဝနှိမ့်တဲ့သဘောလေးကမပါဘူးလေပါပါဗာဒိဋ္ဌိလေးပါလေသတ္တရဒိဋ္ဌိလေးရှိနေတဲ့တွေ့တဲ့မခွဲနိုင်မခွာရဲ့ဆိုတဲ့ခန္ဓာမခွဲနိုင်မခွာရဲ့သာသမီလေးတွေခွဲနိုင်မခွာရဲ့ဒါလေးတွေကကိုယ်ဒုက္ခလေးနဲ့ကိုယ်တင်းတိမ်ပြီးဒီကလာနေတဲ့ဥစ္စာဒါလေးခိုင်နေမြဲတယ်မှတ်ပြီးဒီကလာနေတဲ့သတ္တရာလန်လိုက်နေတာနဲ့လေဥက္ကမောင်ကြီးကျန်ရခဲ့ရတယ်နော်အဲ့တော့ဘုရားသူသူတရားဓမ္မတွေစဉ်းစားကြည့်ကင်းကဘွာလူသဲစုမကပွင့်တော်မူကြပါရဲ့သားနဲ့ငါတို့ဘယ်ကြောင့်ထိုးဘယ်လူများကျန်ရပါလိမ့်မလို့ပဲတော့ဘယ်ကြောင့်ထိုးနေထိုးတာရေးမကြည့်လာဘူးချက်တောင်းမှာပုဂ္ဂိုလ်ဘုရားလိုက်မှာပဲဟုတ်တယ်သတ္တရာကြီးခံနေတဲ့တော့မလိုက်နိုင်ပဲဖြစ်နေတယ်။မခံနိုင်ကြဘူး။သတ္တရာခံနေတယ်ဆိုတော့ကျေနပ်ပါလား။အခုပဲတရားဓမ္မတွေကဲနှက်ပြင်ပဲတရားဓမ္မတွေ
ဒီနေ့ဖြစ်ဖြစ်ရှုဗျာနဲ့ဖြင့်ဉာဏ်ရင်းလေးတက်ပြီးဒီကရဏတပတ်ခါဆိုဒုက္ခသစ္စာပိုင်းခြားပြီးဒီကရဏနိဗ္ဗာန်မြင်ပါလိမ့်မယ်ဆက်အထုတ်လို့ရှိရင်ချက်ချင်းရမ်းတာဖြစ်ပါလိမ့်မယ်ဆိုတာတောင်မှဒကာဓမ္မတို့မလုဖြစ်တာလေးတွေအကဲခတ်ကြည့်လို့ရှိရင်ဖြင့်ဘုံဘဝပြောတဲ့တဏှာလေးဟာဥက္ကမောင်ကြံနေတယ်မကြံဘူးလားအဲ့ဒီကဲတော့ကြံနေတော့ကြောင့်ဒါဒီဘဝတဏ္ဍာဆိုတာသတ္တရာဒိဋ္ဌိပါပဲဒိဋ္ဌိနဲ့တဏ္ဍာတွဲရဖြစ်ပြီးဒီကရနေပါတယ်ဒါကြောင့်မိမိဘာဂသာပါဠိတော်ကဘဝတဏ္ဍာရှိတဲ့သတ္တရာဒိဋ္ဌိကဘဝစမ္ပုတ်တော်ခင်းတဲ့ကွာတဲ့ဘဝရဲသာပေါင်းအောင်နေတဲ့အတွက်သူဟာနိဗ္ဗာန်အယောင်နှေးတယ်အပြစ်တော်မကြည့်ဘူးတဲ့ဒကာဓမ္မတို့နိဗ္ဗာန်အယောင်နှေးတယ်သတ္တရာဒိဋ္ဌိဟာအပြစ်တော်ဒါတော့မကြည့်လားဘူးလေနိဗ္ဗာန်ကြတော့အယောင်နှေးတယ်ဘုရားနဲ့တွေ့ဘုရားဤတပိသားနဲ့တွေ့လဲဘုံဘဝထဲမှာပဲပုံအောင်ပြီးနေတာပဲတဲ့ဘာလို့ကြောက်เสียကောင်းဘုံဘဝဆိုတာဒကာဓမ္မတွေတပိသားတိုင်းမှာပဲဘယ်ဘုံနေနေအိုနာသေးရှိတာပဲဆိုတာညင်းလို့လွယ်သေးလားမှန်ပါဗျာအဲ့ဒီဘုံဘဝတွေထဲမှာပဲကိုယ်ဘဝလင်းတဲ့ကိုအောင်နေရရရဘဝခင်တွယ်ပြီးအောင်နေရတဲ့ဆက်သတ္တရဝါရီရှိတဲ့ပုဂ္ဂိုလ်များဟာဖရာဖရာပြည်သားနဲ့တွေ့ညာတော့လဲအပြစ်သာသေးတယ်ကျွတ်ခဲတယ်သတ္တရာဒိဋ္ဌိကြောက်ဆရာကောင်းပါအပြစ်တော့ပါတယ်သေပါပါကျွတ်တော့ဥစေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့အပြစ်တော့အတော်ကြီးတယ်တရားဓမ္မတော့ဘဝပြတ်ပြီးတာပဲဘာကိစ္စရှိသလုံးကုသိုလ်လည်းမပြည့်ဘူးအကုသိုလ်နဲ့လောက်တာပဲဥစေရဒိဋ္ဌိကကုသိုလ်တော်ပြည့်ဘူးအကုသိုလ်တော့လောက်တာပဲဘုံဘဝလည်းသူမခင်ဘူးမခင်မှမှသူကတရားဓမ္မတို့နိဗ္ဗာန်ရှိတယ်လို့อยู่တဲ့သဘောကမပါတော့သိသွားပြီးတာပဲပြတ်သွားပြီးတာပဲဆိုတော့ဒေါသရိုက်နေရှင်တွဲနေတယ်ဆိုတာကောတကသစ်တို့သဘောကျဘူးဆရာပါဆရာသဘောကျနော်ဘာနဲ့ရှင်တွဲနေလဲပြီးပြီးတာပဲကွာအမွေးဒီနေ့သေးဒီနေ့ပဲဆက်ရှိနေနဲ့ဥစေရဒိဋ္ဌိအယူကိုယူရပါတယ်တဲ့ဆိုခဲ့တော့ယူတဲ့ပုဂ္ဂိုလ်ကလည်းအပြစ်တော့အမှန်တန်ကြီးတယ်ဥက္ကမောင်ဘုရားဖရာဖရာတပည့်သားတွေနဲ့တွေ့မယ်ဆိုတော့ချက်ချင်းဖရာဆုရင်လည်းအရင်မြန်တောင်းပလိုက်တဏိသာဝကပါရမီညာနဲ့မြန်မြန်လုပ်ပြီးနိဗ္ဗာန်ယူလိုက်ဥစေရဒိဋ္ဌိကအပြစ်ကြီးပြီးကျွတ်လွယ်တယ်တရားဓမ္မတို့အပြစ်ကြီးပြီးတော့သတ္တရဒိဋ္ဌိကအပြစ်သေးပြီးကျွတ်ခဲတယ်ဆိုတော့ကျွတ်တဲ့ဘုရားဘာသာမြန်မာလူမျိုးများမှာကများသောဖြင့်သတ္တရဒိဋ္ဌိရှိတယ်အပြစ်တော့မကြီးဘူးဓမ္မတွေကျုတ်ခဲတယ်နော်အဲ့တော့ဒီသတ္တရာဥစေရရှိနေတဲ့ကာလပတ်လုံးနဲ့မဉ္ဇဏ်ဖွဉ္ဇဏ်နိဗ္ဗာန်တော့တားတာကြီးပဲလို့မှတ်ရမယ်ရှင်းမလားသတ္တရာဥစေရရှိနေမဉ္ဇဏ်ဖွဉ္ဇဏ်တော့ဖြင့်တားတာပဲဘဝခင်တွဲနေတဲ့သတ္တရာဟိုဘဝကိုရှိတယ်လို့ယူလိုက်ဟိုဘဝဒီဘဝရှိတယ်ဒီဘဝရှိနေငါလို့ရင်ငါရမှာပဲဆိုတော့သတ္တရာဒိဋ္ဌိဓမ္မလဲဓမ္မတို့နိဗ္ဗာန်တော့တားတာပဲရမလားဥစေရဒိဋ္ဌိရောတို့တော့ဘယ်သူကကျွတ်လွယ်ဆုံးမေးတော့ဘယ်နဲ့ဖြေကြဥစေရဒိဋ္ဌိကအပြစ်တော်ကြီးတယ်ဒကာဓမ္မတို့ကျွတ်လွယ်တယ်လို့မှတ်ထားကြမှာသတ္တရဒိဋ္ဌိကဒကာဓမ္မတို့အပြစ်တော်ဒါလို့မကြီးလာဘူးတယ်နော်ဘုရားဘုရားပြည်သားနဲ့တွေ့တဲ့အခါဘုံဘဝနဲ့ပေါင်းအောင်ပြီးနေချင်တဲ့ရှိကများလွန်းလို့ဥက္ကမောင်တဲကျွတ်ခဲဆိုတာအပြင်ဒကာဓမ္မတို့ဒီဒိဋ္ဌိကခုရှင်းမလားဘဝခင်တွေတာကဘာရိသီလဲဘဝမခင်တွေတာကဘဒုကပြည့်ကြီးတော့ကျွတ်လွယ်တော့ဘဒုကကျွတ်လွယ်ဥစေတာကကျွတ်လွယ်တယ်သတ္တရာကကျွတ်ခဲတယ်လို့ဒကာဓမ္မတွေမှတ်လို့ရှင်းမှာသတ္တရာကဘုံဘဝခင်တွေတဲ့ဒနာလေးကရှိပြီးဒီကာလနေတော့ကျွတ်ခဲပါတယ်လို့မိစိမဗန္နသာပါဠိတော်သေသေးချာချာဖွင့်ထားတော့ဒကာဓမ္မတွေတရားရိပ်ပြီးတော့ဩတို့နှစ်ခုစလုံးရှောင်အောင်မှာပါလားတပည့်ကြားလေနှစ်ခုစလုံးရှောင်ကျင်တော့ဥက္ကမောင်ရေခန္ဓာပရိစ္ဆေသမုပ္ပါနားလည်မှာနှစ်ခုစလုံးရှောင်လို့ရတယ်ဒကာဓမ္မတို့ဘာနားလည်မှာခန္ဓာပရိစ္ဆေသမုပ္ပါနားလည်မှာနှစ်ခုစလုံးရှောင်လို့ရပါတယ်ယခုခန္ဓာဖြစ်နေတဲ့ဖြစ်စဉ်ကြီးနားလည်မှာဘာပါလိမ့်နှစ်ခုစလုံးလောက်မှာဒီဟာနားမလည်ပဲနဲ့နေကလည်းပြောဓမ္မနေကလည်းပြောဝိပဿနာရှုနေလို့ရှိရင်ဒီဒိဋ္ဌိကခုကအမြဲတမ်းကန့်ကွက်နေတာပဲဒါကြောင့်ဒီဥစ္စာဆရာဘုန်းကြီးရေးသကြီးပြောနေတယ်ဆိုတာဒကာဓမ္မတွေပေါ်စေနာမေတ္တာဗုဒ္ဓါလည်းသိပြီမဟုတ်လား
ဖြစ်ပြရမ်းရှုနေလို့မဖြစ်သေးဘူးဆိုတာကိုပေါ်လာကြရှေးကရှင်းစရာလင်းစရာဖြစ်တဲ့သတ္တရဥ္စေရတွေကိုဥက္ကမောမခွာဘဲနဲ့ရှုနေရင်ဒုပ္ပလအာနေတဲ့ဥပဒနာဖြစ်လို့မညာမရပါဘူးခွာပြီးမှရှုလို့ရှင်မြင်အာကြီးတဲ့ဥပဒနာဖြစ်လို့မညာဘုံညာရနိုင်ပါတယ်ဆိုတာသေချာချာမှတ်ကြပါဘုရားဘုန်းကြီးများကအခုထိုးထိုးထွင်းထွင်းပြောရခြင်းကြောင့်ဒဂရမတွေကထပ်ပြန်တလဲလဲလဲဘုန်းကြီးများကပြောတော့ဒဂရမတွေကဒီအိဗယ်ကိုခသေးသေးတိမ်တိမ်မှတ်ပြီးဒီကလာဟုတ်ကုသိုလ်ဖြစ်အောင်နာမယ်ဆိုတဲ့စိတ်နဲ့မနေကြနဲ့နော်ကုသိုလ်ဖြစ်တာတော့ရေဥစဉ်တယ်လေကုသိုလ်ဖြစ်တာပဲဥက္ကမောင်ရတပည့်ရှိလျှောက်လဲနေလေကုသိုလ်တော့ဖြစ်ပါတယ်တဲ့ဒိဋ္ဌိကမကွာလို့ရှိရင်ဖြင့်တဲ့မဉ္ဇဏ်ဘုံဉဏ်တွေကိုကုသိုလ်ကသူတည်ကြိုးပေးပြီးမဉ္ဇဏ်ဘုံဉဏ်ကန့်ွက်တဲ့ဒိဋ္ဌိကဘာနေပြန်လို့ရှိရင်လေနိဗ္ဗာန်မဲ့ကိုကြတော့မတားပဲဘူးလားအဲ့ဒါကြောင့်ဒဂရမတွေခန္ဓာပရိစ္ဆေသဘုပ္ပါဆိုတာကိုယ်တိုင်သိအပ်တဲ့ဒိဋ္ဌိခွာတဲ့အလုပ်လို့မှတ်ပါခန္ဓာပရိစ္ဆေသဘုပ္ပါဆိုတာဘာပါလဲကိုယ်တိုင်သိအပ်တဲ့ကိစ္စဒါဒိဋ္ဌိမခွာဘဲနဲ့ရဖို့မရတဲ့ကိစ္စဆိုတာသေသေးချာချာမှတ်ပါရှင်သန္တမရတာသေချာဗလားခိုင်းဒါဖြင့်ခန္ဓာပရိစ္ဆေသဘုပ္ပါကလေးတော့ဖြင့်ဒဂရမတွေအမြဲတမ်းမှတ်ရလိမ့်မယ်ငင်းတယ်မြင်စကလေးပေါ်လာတယ်နော်သက္ကုံသပရိစ္ဆာယုပိစ္ဆာဝိသေသက္ကဝိညာဏဆိုတော့မြင်စကလေးမပေါ်ဘူးလားမြင်တယ်ဆိုလို့ဒိဋ္ဌိနိဋ္ဌိဖတ်တော့ဆိုလို့ရှိရင်မြင်တာလေးနဲ့တွေ့ကျင်တာကမလာပေဘူးလားတွေ့ပြီးတကလားသူနဲ့ပြောပြပါးပါးတွေ့ကျင်တဲ့ဝေဒနာလေးရောဒါခင်ဗျားတို့ကသာလို့ပြောနေခင်ဗျားတို့ကနားမလဲဘူးခင်ဗျားတို့စိတ်တဲ့ဖြစ်စဉ်တွေပေါ်လာအောင်ပြောမှနားလည်တယ်ဆိုတော့ကြခင်ဗျားတို့စိတ်ကိုခင်ဗျားတို့မြန်ဖန်းနိုင်မှသာလျှင်နေရာကြမှာဖြစ်သောကြောင့်စာကိုချိတ်ထားပြီးကလာခင်ဗျားတို့ဖြစ်စဉ်ကိုပြောပြနေတယ်လို့မှတ်ရလိမ့်မယ်နော်မြင်တာကမြင်စိတ်ဗျာမြင်ဖြင့်မြင်အောင်တဲ့ခင်ဗျားတို့ကမကျင်းနိုင်သေးဘူးတွေးကျင်သေးတယ်ဆိုတာလာတာမလာဘူးလားမြင်ပြီးပါလို့ချင်ကြတွေးကျင်ပြီးဒီကလာခင်ဗျားတို့ကပြောပြပါပါပြုံးပြုံးရှင်ရှင်နေကျင်သေးတယ်ဆိုတာကိုဒါဖြင့်ဒီတရားဓမ္မတို့မြင်တာကဝိညာဉ်တွေ့ကျင်တာကဖာသာပြောပြပါးပါးနေကျင်တာကဝေဒနာဒါကြပြောပြပါးပါးနေကျင်တာကသွားတော့မယ်လို့ပြောတော့မသွားတာနဲ့အဟုဟုထိုင်ကရှိသေးတယ်ဆိုတော့တဏှာကလာတာဒါကြသွားတော့မယ်ဆိုတော့ဒါခင်ဗျားတို့ကဘယ်နဲ့ပြောကြထိုင်မအောင်ခဏလေးရှိသေးတယ်တွေ့ရမတွေ့ရလဲကြာလာပြီဥစ္စာပဲဆိုပြီးဒီကလာတဏှာကဝင်တားလိုက်ဟုတ်လားဘုရားတကယ်ထားရမှာဆိုတော့လက်ကလေးပါလေးဆွဲတာကဥပါဒံဖြစ်တယ်။တပည့်ကြတဏှာပြည့်စရာဥပါဒံမနေဘူးလား။ကာယကံဝိသေကံနဲ့ကျုပ်မုံသွားဝယ်အောင်ပဲဆိုပြီးစောင့်ဆိုင်းအောင်လှုပ်ထားတာကမရှိဘူးလား။ဒါကကာမဘဝလားဖြစ်။မဖြစ်ဘူးလား။အဲ့ဒါရင်ကိုယ်ထဲမှာပေါ်တာကိုကိုယ်သိနေမှာ။ဩဒါကိုယ်ပရိစ္ဆေသမုပ္ပါကကိုယ်အစဉ်တိုင်းကိုဒီတိုင်းဖြစ်နေတာပါလားဆိုတာသဘောကျ။ကဲလူတယောက်ကိုမြင်တယ်ဆိုတော့မြင်စိတ်ပေါ်ဘူးလား။မြင်နဲ့ကျင်းတတ်ကြလား။ဘာလို့ရှင်ကြတယ်တွေ့ကျင်တယ်ဟုတ်လားဉာဏ်ရှင်းဆိုင်တွေ့ကျင်တယ်ဆိုတဲ့သဘောလေးမလားဘူးလားတွေ့ပြီစကားသမီးရောစကားသမီးပြောကျင်တယ်ဆိုတော့ပြုံးပြောမှလားမဲ့ပြောမှလားပြုံးပြောလားဒုက္ခဝေဒနာမဲ့ပြောလားဒုက္ခဝေဒနာပဲပြောကျင်တာနဲ့ပြောရင်းမိဗလားပြုံးပြောလားလဲဝေဒနာပဲမဲ့ပြီကလည်းจิตတို့ဘယ်နည်းကဘာဖြစ်သွားတာမဲ့မကြလိုက်ဘူးလားလို့မြေကန်ထိုးတော့လဲဒေါမနကဝေဒနာနဲ့ပြောတာပဲရင်းနေပြီလားအဲ့တော့ဖတ်သက်ပြည့်စရာဝေနာပြည့်စရာတဏှာဆိုတာကဒကာဓမ္မတဲ့ဒီလူကချုပ်လည်းကိစ္စရှိသေးတယ်ဗျအိုးမသွားရသေးဘူးဆိုတော့ဘာဖြစ်သွားတဏှာဖြစ်သွားတယ်တဲ့တဏှာပြည့်စရာဟိုကတကယ်ထားတော့မယ်ဆိုတော့လက်ကလေးပါလေးဆွဲပြီးဓာဘူးကြဘူးလားအဲ့ဒါဆွဲပြီးတော့ကိုဓာတဲ့အတွက်ဥပါဒဏ်ငေါမဖြစ်ဘူးလားဖြစ်သွားစက်ရသောက်စားလေးဝယ်ယုံတစ်ခါတွေ့တွေ့ရတဲ့ဥစ္စာပဲဆိုပြီးကာယကံမရှိကံနဲ့ကောင်ပြောလိုက်ဘူးလားအဲ့ဒါကာမဘဝလားဖြစ်ဖြစ်ဘူးလားဒါခင်ဗျားတို့သဏ္ဍာန်မှာခင်ဗျားတို့ခန္ဓာပရိစ္ဆေသမုပ္ပါသဘောကျလားဘာပရိစ္ဆေသမုပ္ပါဘုံမဟုတ်ကြလားဘုရားအကြောင်းကနေရံပြောနေတယ်လို့ခင်ဗျားတို့ထင်နေလေဦးမယ်ဟုတ်လားအကြောင်းကနေရံပြောတာလားဖြစ်စဉ်ခင်ဗျားတို့မှာကြိုက်ကြလားဖြစ်စဉ်ကြိုက်ပါလေဥက္ကမောင်ရသဘောကျဗလားအဲ့တော့ဒကာဓမ္မတွေသာကုတံပိတိ1 2 3 4 5 6တံပိဒီကလာပြလိုက်တော့ဒါချုပ်ပြီးမှဒါဖြစ်မှာပဲဟုတ်ဘူးလေ
မြင်ပြီးမှမြင်တဲ့စိတ်ထုတ်သွားပြီးတော့တွေ့ကျင်တဲ့ဖတ်တာလေးကမပေါ်လာဘူးလားအားလိုက်ပါတော့သာဇာတဆရာဟုတ်တာပါပဲတို့တော့ဖရာဟောထားတယ်ဆိုမြင်ပြီးတွေ့ကျင်တဲ့ဖတ်တာလေးကလည်းဖတ်တာထုတ်သွားတော့ဘယ်လိုလာပြန်လဲအကဝေနာထုတ်သွားပြန်တော့တဏှာစကားသမီးပြောရင်မပခင်လာတာကနောက်စိတ်ကကြားထုတ်လာစကားသမီးပြောလို့ဝန်တာတာကဝေနာကိုပြန်ဝေနာခင်းပြန်ဆိုရင်လည်းပဲသူ့ဘောမှာမေတ္တာရှည်ထားလာတယ်ဆိုတာကတဏှာရှည်ထားလာတာပြောတာပါတပည့်ကြတဏှာမလာဘူးလားဟောတော်ရမယ်ဆိုတော့ဆွဲပြီးပြီးကာရတာလို့ပြုနေနေပေါင်းတော့ဘယ်လိုပဲစကားမှအကုန်မပြောရသေးဘူးဆိုပြီးဆွဲလုံးပြုလုံးနေနဲ့ပြောလိုက်တာကဘာဆိုကြလဲသာပြီးမှပြန်မှမဆိုင်ပြန်ကုန်ပြန်ရဘူးမြတ်ရလောကကလည်းပေါ်လိုက်တဲ့ဖြစ်ချင်းပါရိပ်ပြီဗလားတဲ့တရားဘာပါလိမ့်ငုံတရားဓမ္မတို့ကာယကံဝစီကံဟုတ်လားကာယကံလည်းလက်ဆွဲခြင်းဆွဲတာမှဝစီကံလည်းလက်မစားလို့ရှိရင်တော့ကျုပ်တော့မကျင်တတ်တာမှန်ပဲဆိုတော့ဝစီကံတွေကတော့မလာဘူးလားအဲ့ဒါခင်ဗျားတို့သာနာမှာဒါတစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်စဉ်သိဗလားရှင်းပြီနော်တစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်စဉ်ဥက္ကမောင်သိကြရဗလားဒါဘုရုပရိစ္ဆသမုပ္ပါတုံတရားနာနေတဲ့ဒကာရမတွေခန္ဓာပရိစ္ဆေသမုပ္ပါရှင်းကြပါလားဘယ်အချိန်ဖြစ်ကြုံအိုးဒိသကမြစ်စိတ္တမိတ်ပါတော်ရကြနှခါ၃ခါ၄ခါ၅ခါဖြင့်ပြတ်သေးရလားကောင်းပြီမပြတ်တော့ဘူးဆိုတော့ပြရင်ခင်ဗျားတို့ဘိုင်းနေလဲသေးဘိုင်းဘိုင်းနေလဲသေးတယ်ဆိုတော့ဒီစိတ်တွေမှမရှိပဲစိတ်မရှိရုပ်ကြည့်ကြရင်သေမှာပေါ့မသေးပဲဘူးလားအဲ့တော့ဒကာရမတို့ဒါရီယာခမည်းတော်သာနာမှာဖြစ်တဲ့ဖြစ်စဉ်ဆိုတာကရိပ်မိဗလားဒါဖြင့်ဒကာရမတို့ဝိညာဉ်ဖြစ်လဲဖြစ်ပြီးချုပ်သွားတဲ့အခါဘုရုပေါ်စေတယ်လို့မေးလို့ရှိရင်ဖတ်တာပေါ်စေနော်ဘုရုပေါ်စေတယ်ကဲဖတ်တာကလည်းဒကာရမတို့သူဖြစ်လဲဖြစ်ရင်သူကပေါ်စေလို့ဝိညာဉ်ကပေါ်စေလို့ဖတ်တာကပေါ်ပြီးဖတ်တာပေါ်ပြီးဖတ်တာကလည်းအနိစ္စတရားကိုချုပ်ပြောက်အောင်မယ်ထုတ်ပြခင်ထုတ်ကြောင်းညာတယ်လေဝေဒနာကိုသူခြေစပြုတ်ဝေဒနာပေါ်ခွင့်ကိုခြေစပြုတ်ခဲ့ရပြုတ်ရပါဘူးလားဒါကြောင့်ဖတ်တာဖြစ်เสียအဲဒါဖြင့်ဒကာဓမ္မတို့ဖတ်တာဖြစ်လဲဖြစ်တယ်ချုပ်လဲချုပ်တော့ကြာဖြစ်ကောချုပ်ကောဖြစ်လဲဖြစ်တယ်ချုပ်လဲချုပ်တယ်နောက်စိတ်ပေါ်ကခြေစပြုတ်ခဲ့မပြုတ်ခဲ့ပြုတ်ခဲ့တယ်ဆိုတော့စဉ်းစားမိပလားဒါဖြင့်နောက်စိတ်ပေါ်ကျေးဇူးပြုပြန်တော့ကိုဒကာဓမ္မတို့ဥစ္စေရဖြစ်သေးရလားမဖြစ်တော့ဘူးတဲ့သူအကြောင်းသူကျိုးဖြစ်ဥစ္စေရဖြစ်သေးရလားဒါနဲ့လည်းပြက်သွားတော့ပြက်သွားတဲ့သဘောလေးမြင်လိုက်တော့ခိုင်နေမြဲတယ်ဆိုတဲ့တတ္တရာကိုရှိသေးရဲ့ကျေးဇူးပြုတာမြင်လိုက်တော့ဥစ္စေရဖြစ်သေးရလားဒီနေ့ပြောတဲ့တတ္တရာဥစ္စေရကသေသေးချာချာစိတ်ဆင်ခိုင်ပြောနေတော့ကြောင့်ဒကာဓမ္မတွေကမနစ်ကြတဲ့လေးလေးစားစားမှတ်ရမယ်သိစဉ်ကင်ပြောတာကိုဟာကပြန်ပြောပါမယ်ဒကာရမတို့ဒါခန္ဓာတော့ဖြစ်စင်နော်သတ္တရာဥစေတာအကြီးကျယ်ခွာနေတယ်လို့အောက်မေ့ကြမှာဘာလုပ်နေတာပါလိမ့်ခင်ဗျားတို့ဒါပြီးမဲ့ရစေခြင်းလို့မဲ့ရခြင်းအကြောင်းကိုခင်ဗျားတို့ဖြိုင်ပြန်လုပ်ရင်အနည်းဆုံးနဲ့ရပါစေလို့ဒါရှိဥစွာလုပ်ပေးနေလားပြင်းညာဗလားအေးဥပါဦးကြီးသဘောကျရဲ့လားကြည့်ဒီနေ့ပြောတဲ့စကားနှခွန်းကိုကြည့်ပါတဲ့ဒါတစ်ခုပြောရင်ကုန်ပြောတာပဲဟုတ်တာဒီဓမ္မတို့ဖြစ်လည်းဖြစ်တယ်ဆိုတော့မြင်တော့တွေ့ကျင်တယ်ဆိုတော့ဥစ္စာလည်းအမှန်မှန်ပေါ့လေတွေ့ကျင်တာပါခေါ်ကြအဲဟုတ်တာကတွေ့ကျင်ပြီးဒီကရသူကလည်းတာရှည်တွေ့နိုင်တဲ့တရားလားအနိစ္စတရားလားအနိစ္စတရားကိုဓမ္မတို့သူပြက်သွားလိမ့်မယ်ပြက်ပေဘူးပြက်လည်းသွားမယ်ဝေဒနာပေါ်ခွင့်လည်းပေးခဲ့မှာမပေးဘူးဟုတ်တာပြည့်စရာဟောဝေဒနာပေါ်ခွင့်လည်းပေးတယ်ပြက်လည်းပြက်တယ်ပြက်တော့နောက်ဝေဒနာပေါ်ခွင့်ရောပြီးခဲ့တော့ပြက်တာကိုမြင်သဖြင့်ခင်ဗျားတို့သတ္တရာဆံမိသေချာမှတ်ပါပြက်တာမြင်သဖြင့်နေရာပေးခဲ့တာမြင်သဖြင့်ဥစ္စေကဆင်းပြက်မှန်ပြက်တော့ပဲပြက်လဲပြက်တယ်အကြောင်းကျိုးကိုပြက်ခဲ့လားမတော်လိုက်ဒါကိူးဆိုင်ပါအားလုံးတစ်ပွဲလုံးဒကာရမတို့ဒီရေးမသေးဘူးအမှန်ရေးကြည့်ပါလေဒကာသေးတို့ဥဇိုင်းရင်ဒီမသေးဘူးဆိုတာသေချာမှတ်ပါနော်ပြန်ပြောပါလေဖတ်တာလေးကဝိညာဉ်ညာဖတ်တာလေးကဖြစ်ဘူးလားဗျဖြစ်ပြီဒီကလာသူကဖြစ်ပြီပြည့်ရမယ်တရားဖြစ်တော့ကြောင့်ပြတ်မှာပဲပြတ်ပင်ပြညာတော့လေဝေဒနာကိုပေါ်ခွင့်ပေးမပေးငါကဝေဒနာရှင်းနေတာမဟုတ်ဘူးနော်သူချက်မှပေါ်ရမှာသဘောကျလား
အဲ့ဒါပြန်ဖတ်တာလေးပြက်တာမြင်တဲ့ဖြင့်ဘယ်ရိဒိရှင်တော့ဖတ်တာရိဒိရှင်ကဘယ်ခိုင်နိုင်ရတာဥက္ကမောင်ယူသေးရလားနောက်ဝေဒနာလေးပေါ်လာတာမြင်တဲ့ဖြင့်လေအကြောင်းကျိုးဆက်တလားပြတ်နေတလားဆက်တာမြင်တဲ့ဖြင့်လေဥစ္စေရိဒိရှင်သွားဖတ်တာလေးပေါ်မှာဥစ္စေရိဒိကိုရှိသေးရလားသူကပြက်သွားတာမြင်ဖြင့်လေသတ္တရရှင်လေသူကကျေးဇူးပြုခဲ့တာမြင်တဲ့ဖြင့်လေဥက္ကမောင်ယေဥစ္စေရမရှင်ဘူးလားဒါဖြင့်ဒီတရားလေးတစ်ခုထဲမှာသတ္တရာတွေပြက်သွားတာမြင်နိုင်ရင်သူချုပ်သွားပြန်ရတော့လေသူ့နေရာမှာဝေဒနာပေါ်ခွင့်ကိုမပေးခဲ့ဘူးပေးခဲ့တာမြင်ဖြင့်အဲပြက်လည်းမသွားတော့သေးကြတယ်ပြက်သွားတယ်လည်းသေးကြတယ်ပြက်လည်းမသွားတာရှင်းမလားဥစ္စာကအမတန်နာကြီးကြီးနဲ့ထောင်းမဥက္ကမောင်ရေးရှင်းပါတော့ဒကာဓမ္မတို့ဘာနဲ့ထောင်းရမလဲเออนาเตยเนี่ยมาท่องยะเน่สุดแล้วษากูแลตรีเปียเปียเน่บาเปียโนแลဆိုလို့ရှင်မြေကိုယ်ခန္ဓာပြိဿသမှုပါတယ်မှာဒီတရားလေးတစ်ခုတည်းမှာပြက်တာမြင်ဖြင့်သတ္တရစင်တယ်သူကကျေးဇူးပြုခဲ့တာမြင်ဖြင့်လဲဒါလေးကပြတ်သွားတယ်လို့ယူသေးရဲ့ဒီတစ်လုံးထဲမှာသတ္တရဥစ္စေရစင်ရမှာဥပအောင်ရမှန်ပါဗျာကဲတရားဓမ္မတွေဥစ္စာရင်တော့လွယ်သလားဗျာပြန်ပြောမယ်သုံးောက်စီအောင်တရားဓမ္မတို့ပြန်ပြောမယ်ဒါကြက်ကြက်သတိထားပါမြင်တော့ဘုရားဓမ္မတို့မြင်တဲ့စိတ်ကလေးချုပ်သွားပြီးတော့ခမည်းတော်ကဘယ်လိုပေါ်လာတွေ့ကျင်တယ်ဒီမိတ်ဆွေနဲ့ဘာရောတွေ့ကျင်တာဘာခေါ်မလဲကဲဖတ်တာလေးလက်ကင်ထားပါရဲ့ဓမ္မတော်ဖတ်တာလေးကပေါ်မလာဘူးလားဒါခမည်းတော်သူများပြောလားဟုတ်တွေ့ကျင်တာလားမုန်းတဲ့ပုဂ္ဂိုလ်ကတွေ့ကျင်တာပဲခမည်းတော်ကမုန်းတဲ့ပုဂ္ဂိုလ်လည်းချုပ်ကမြင်ရင်းဆိုင်ပြောလိုက်ရှင်သေးတယ်ဆိုတော့လာသေးတာပဲမလာဘူးလားမုန်းတဲ့ပုဂ္ဂိုလ်လည်းပဲနေတော့တွေ့ကျင်အလကားပြောတာမုန်းတဲ့ပုဂ္ဂိုလ်များမတွေ့ကျင်ဘူးဆိုတာမဟုတ်ဘူးကျုပ်ကညနာကြီးပြောမှကျင်တတ်တာဆိုတာလာသေးတာပြောမုန်းတဲ့ပုဂ္ဂိုလ်လည်းခင်ဗျားတို့တွေ့ကျင်တာပဲမတွေ့ကျင်ဘူးလားကောင်းပြီငါတို့မတွေ့ကျင်ဘူးဆိုခင်ဗျားတို့ဒုံခံတာတော့ကဲဒါဖြင့်တွေ့တဲ့ဖတ်တာလေးကဒကာဓမ္မတို့ဖတ်တာလေးကတွေ့ရောတွေ့ပြီးဒီချမ်းမနဲ့ဖတ်တာလေးကတွေ့နှစ်ဆိုတော့မချုပ်ပြီသူ့သက်တမ်းကတော့ရှိတယ်တော့ငါကသူချုပ်ပါချုပ်ပြီမဲ့လေထုတ်သွားတာမြင်လိုက်တော့ဒကာဓမ္မတွေကဘယ်နဲ့ဆုံးမလဲသတ္တရာတွေရှင်သွားတယ်ဘုန်းတွန်းလိုက်တော့သေချာမှတ်စမ်းပါနော်သတ္တရာရှင်သွားတော့ကျေနပ်ချုပ်သွားတာသုတ္တိချုပ်တော့ချုပ်သွားတာပဲတဲ့ဝေဒနာပေါ်ခွင့်ကိုဝေဒနာပေါ်ခွင့်ကိုပေးခဲ့မပေးခဲ့ပေးခဲ့တော့သူဟာချုပ်တာသွားတယ်သူအကြောင်းတတိကုန်ရလားမကုန်ဘူးအဲ့ဒါအကြောင်းတတိမကုန်တာသိလိုက်တော့ဘာလေးကြီးရှင်သွားတယ်ဒါဖြင့်ဒီကလုံးထဲမှာဖတ်တာလေးကလုံးထဲမှာဒကာဓမ္မတို့အပြည့်မြင်သဖြင့်သတ္တရရှင်တယ်သူကချုပ်ပြီးကျေးဇူးပြုခဲ့တာသူကျေးဇူးပြုတတ်တဲ့သတ္တိရှိတာမြင်ဖြင့်လည်းပါရှင်သွားပြန်ဒါဖြင့်ကလုံးကလုံးထဲမှာသတ္တရဥစ္စေရရှင်ရှင်သွားရမယ်ကဲရှင်တတ်ကြပါလားအပြည့်မြင်ကျေးဇူးပြုခဲ့တာမြင်ဟောဒါဖြင့်ဩဒါလေးကဒါဖြင့်ဖြင်းလည်းဖြစ်တယ်ဒကာဓမ္မတို့မသိဘူးလားဗျပြက်ကောအဲဖြစ်လည်းဖြစ်တာမှန်မှန်တော့ပြက်လဲပြက်ပြီကျေးဇူးပြုခဲ့တာလဲအမှန်ပဲဆိုတော့ဖြစ်တာလဲအမှန်ပြက်တာလဲကျေးဇူးပြုခဲ့တာလဲဒီအမှန်သုံးချက်ကိုမလွတ်စီနဲ့ဒီအမှန်သုံးချက်ကိုဒကာဓမ္မတွေမလွတ်စီပါနဲ့နော်ဝိပဿနာရှုတော့မယ်ဆိုတော့ဒီတစ်လုံးထဲမှာနှလုံးပူးရှုလို့မရပါဘူးဥက္ကမောင်ရဒဂရမတွေစိတ်ချင်းတလုံးမှာပေါ်မှာကိုနှလုံးပေါ်တယ်လို့ထုံးစံရှိရလားမရှိတော့ဘူးဥမ္မာဝေဒနာလေးကဖြတ်ဆိုဖတ်တာကချုပ်သွားတော့ဝေဒနာလေးကမပေါ်ဘူးပေါ်ပြီးသူဘာလုပ်ရမယ်တရားချုပ်ရမယ်တရားဆိုတော့ပေါ်ရာမြင်ဖြင့်လေဒဂရမတို့အဖြစ်ကိုသူမမြင်ဘူးလားမြင်တယ်လေနောက်ပြက်သွားတယ်ဒဂရမတို့ပြက်သွားတာမြင်တော့ဗေဒိဋ္ဌိရှင်ဩခိုင်နေမြဲတယ်ဆိုတို့ယူထားတာလွဲကုန်ပြီဆိုတော့ဒိဋ္ဌိရှိသေးရဲ့ကဲသူကလည်းသူသာပြက်သွားတယ်ဒကာတော်ပြက်ပြီသုတ္တတိလေးကကျေးဇူးပြုသေးသလားမပြုဘူးလားဟောတဏှာလေးနောက်ထပ်ပေါ်လာမပေါ်ဘူးလားမပေါ်လာတဏှာပေါ်လာတာထောက်လိုက်တဲ့ခါကျတော့ချုပ်သွားတဲ့ဓမ္မကြီးတတ္တိပဲဆိုတော့မသိဘူးလားသိတော့ဥစ္စေရာဒိဋ္ဌိလာသေးရဲ့ဒါဖြင့်ဒီတရားလေးဟာအပြည့်မြင်သဖြင့်ဥစ္စေရာစင်တယ်အပြည့်မြင်သဖြင့်တတ္တရာစင်တယ်ဆိုတာသိချခြင်းနဲ့ပဲမကျင်နိုင်သေးဘူးလားဒါဖြင့်ဒီတရားလေးတစ်ခုတစ်ခုမှာဒကာဓမ္မတို့ဖြစ်ပြည့်ရှိတယ်။သဘောကျ?ခင်ဗျားတို့ခန္ဓာရဲ့ပေါ်တဲ့တရားတစ်ခုတစ်ခုမှာ
အဲ့တော့အဖြစ်မြင်ရင်ဘာရှင်တော့အဖြစ်မြင်အပြက်မြင်ကဲသဘောပါကြအဖြစ်မြင်ဥစ္စေရရှင်လေဆိုတော့ဟောဒါဒီနောက်ကအကြောင်းမရှိဘဲနဲ့သူမဖြစ်ဘူးဆိုတော့ဥစ္စေရစံသွားဘူးလားနောက်ကအကြောင်းမရှိဘဲနဲ့အခုဓမ္မလေးဟာမဖြစ်ဘူးဆိုတော့သိကြပါလားဒါပြန်အဖြစ်မြင်ရင်အဖြစ်မြင်ရင်အပြက်မြင်ရင်ကဲဒါပြန်ဒီတရားလေးမှာဖြစ်တဲ့နှခုမရှိဘူးလားရှိတယ်။ကဲသူချုပ်သွားတာတဲ့တဏှာလေးကပေါ်လာပြန်တယ်ဆိုတော့သူ့ဖြစ်မြင်ရင်အပြက်မြင်ရင်ကဲသေချာကြဒီလိုစီအောင်မြတ်ရွှေတော်ဥဇံရင်တို့တခုတရားတဲ့ဩဒါလေးကဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်နော်ဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်လို့ခမည်းတော်ညာထဲမှာရှုလိုက်တိုင်းရှုလိုက်တိုင်းဟာဖြစ်လဲဖြစ်ပေမှာပဲဒီဥစ္စာကအကြောင်းမကင်းသေးတော့ဖြစ်မှာပဲဆိုတော့ဥစ္စေတရှင်မသွားဘူးလားအကြောင်းတတိကုံတော့လေပြဲပေမှာပဲဆိုတော့သတ္တရာရောအကြောင်းတတိမကုံသေးတော့ဖြစ်မှာပဲဆိုတော့ဗေဒိဋ္ဌိရှင်သွားတယ်ဥစ္စေတဒိဋ္ဌိရှင်သွားတယ်အကြောင်းတတိကုံတော့လေဒီလိုဆိုတော့ဒီလိုသိပြီးသွားမယ်တဲ့တလုံးနဲ့အမှန်တန်ရေးကြည့်တော့ဒကာဓမ္မတို့တော့သမညာရေးလားအနန္ကြီးတဲ့ရေးလားအဲ့ဒါခမည်းတော်ကတို့တော့ဘုန်းကြီးရတော့ရေးကြည့်တယ်တို့ကလည်းဖြတ်ရတာလုံမနေနဲ့ရိမ့်မေဗလားနားမလဲလင်းအောင်ကိုနားထောင်ရမယ်ဒါလေးနှစ်ခုနားမလဲတော့ဘူးဆိုခမည်းတော်အပေါင်းအောင်အိစ္ဆဒုက္ခအနတ္တအာထုမညာဘုံညာမရဘူးသဘောကြလားအိစ္ဆဒုက္ခအနတ္တတခါတော့ပရိဒိဂုံကြီးတကုံးတရားရှင်လုံးစိတ်ချပရိယောသာပြမရရိမ့်မေဗလားဒါဖြစ်လို့မရတာတော့ဆိုတော့ရိမ့်မေဗလားဘာမစင်လို့ပါလောက်တာလောက်နေတာကိုသတ္တရာဥစေရကကဲ့ရဲ့ပဲတဲ့သတ္တရာဥစေရကဲ့ရဲ့ရှိပြီးဒီကလာနေတော့ဥစ္စာရေရနိုင်ပါ့မလားပေါ်ကြဒါဖြင့်တလုံးတလုံးမှာဖြစ်ပြရှိတာကိုကျင်납လားအဖြစ်ကောင်းကောင်းမြင်အပြက်ကောင်းကောင်းမြင်သတ္တရာရှင်နေဆိုတာသိကြပါလားဒါဖြင့်ဖြစ်ပြဟာခမားတို့ခုလိုသိပြီးမှရှိလို့ရှိရင်ဗျအာကြီးတဲ့ဝိပဿနာဖြစ်သောကြောင့်ဝိပဿနာဉာဏ်ကအနန္တရပစ္စည်းမဲ့ဉာဏ်ကအနန္တရပစ္စည်းပစ္စုပန်ဖြစ်ရမယ်သေချာမှတ်တော့အနန္တရပစ္စည်းရောအခြားမရှိမူ၍ခြေစပြုရသောတရားလေးကောင်းသဘောကျအနန္တရပစ္စည်းရောအခြားမရှိမူ၍ခြေစပြုရသောတရားလေးကောင်းဆိုတော့ဒါတွေဖြစ်ပြဖြစ်ပြဖြစ်ပြလို့ရှုလိုက်တော့ဖြစ်ပြရှုတဲ့ဉာဏ်လေးကဒီမှာမလာပြီဘူးလားဖြစ်ပြရှိတဲ့ဉာဏ်ဆုံးမှာဒကာဓမ္မတွေဒီဘက်ကဒါကဖြစ်ပြရှိတဲ့မက္ကံလာပြိကလာဒီဘက်ကဖြစ်ပြမမြင်တဲ့မက္ကံ၈ပါးလာရမယ်ကဲဘယ်လောက်ဉာဏ်နှုံးညာဒါကသတ္တရာဥစေတာခွာပြီးသားပုဂ္ဂိုလ်မှာဝိပဿနာဉာဏ်ပြီးမက္ကံလာရမယ်တဲ့ရှင်းမလားသတ္တရာဥစေတာရှင်းပြီးသားပုဂ္ဂိုလ်မှာရှုလိုက်လို့ရှိရင်ဒီဘက်ကဖြစ်ပြဒီရှုလိုက်လို့ရှိရင်ဘယ်နဲ့ဆိုကြအောင်ဝိပဿနာဉာဏ်၅ခုလာပြီးမက္ကံ၈ပါးဒီသောမက္ကံဟာအဝေးသလားဒါကြောင့်သူကအနန္တရပစ္စည်းသူကအနန္တရပစ္စည်းပြစ်ဆိုပါသူအကြောင်းကိုရှိသူအကြောင်းကိုကြိုးစားရင်ဒီကျိုးပေါ်မယ်တဲ့ခင်ဗျားတို့မကြတော့ဘူးရိမ့်မိဗလားအဲ့တော့အာငယ်ကြရာများရှိပါရဲ့လားဒါပြန်ဒကာဓမ္မတို့ဒီတလုံးလေးမှာသတ္တရာဥစေရခွာပြီးဒီကရာဩဖြစ်တယ်လို့ဖြစ်တယ်သူအကြောင်းဖြစ်လို့သူဖြစ်တယ်သူအကြောင်းချုပ်လို့သူချုပ်ရရှာတာပဲလို့သိလိုက်တော့အာဖြစ်တဲ့လို့ဖြစ်ပြတ်တဲ့လို့ပြတ်သွားတာပဲလို့မြင်လိုက်တော့ဒါဘာညာဖြစ်သွားဘူးဝိပဿနာညာဒိဋ္ဌိကွာပြီးသားမြင်တဲ့ညာဒီရင်ဒိဋ္ဌိရောနေသေးလားအဲ့ဒါဒိဋ္ဌိကွာပြီးသားမြင်တဲ့ဝိပဿနာညာကသမာဓိဒိဋ္ဌိသမာသင်္ကပ္ပသမာဝါမသမာသတိဆိုတဲ့မဂ္ဂင်၅ပါးရှုတာမဂ္ဂင်၅ပါးမှတ်ကြပါဒကာဓမ္မတို့နော်ရှုနေမဂ္ဂင်မဏ္ဍပါယဖြစ်ပြမြင်ဖြစ်ပြမြင်အဲ့ဒါဖြစ်ပြမြင်မဂ္ဂင်၅ပါးရတယ်လို့ဆိုတာကဒကာဓမ္မတို့သတ္တရာဥစေရံရှင်းပြီးသားပုဂ္ဂိုလ်မှာဒီဥစ္စာအားနေတဲ့ဝိပဿနာလို့မဆိုနဲ့တဲ့နော်ဘယ်နဲ့ဆိုကြမလဲအားကြီးတဲ့ဝိပဿနာလို့ဆုံးဖြတ်ချက်ချလိုက်စမ်းပါဘယ်လိုဆုံးဖြတ်ချက်ချမလဲအားကြီးတဲ့ဝိပဿနာလို့ဆုံးဖြတ်ချက်ချပါဘယ်နဲ့ကြောင့်အားကြီးတော့အိုးဒိဋ္ဌိကွာပြီးတော့ကိုမြင်တဲ့အမြင်ရှိကဖြစ်ပြကလေးကိုဘာခွာပြီးမြင်တာတော့ဒိဋ္ဌိရောနေသေးလားကုသိုလ်ဖြစ်အောင်လုပ်တာမျိုးဟုတ်သေးရဲ့လားမဟုတ်ဘူးတဲ့ဖြစ်တဲ့လို့ဖြစ်တယ်ပြည့်တဲ့လို့ပြည့်တယ်ဆိုတဲ့ဥစ္စာကိုတခါလည်းမြင်မလားဘူးလားမြင်လာတဲ့အခါကျတော့ဖြစ်ပြဲမဲ့သဘောကျနောက်ကျတော့ဝိပဿနာမဲ့လောကုတ္တရာမဲ့ဝေးသလားလဲ
ปรมาจารย์เจ้าว่าเดี๋ยวขวบีลาปุกมาดูว่าบาร์ผิดเปียดูว่าบาร์ดูว่าตนามะสุไลซามดีกะบาบาเลยดีกะเกณฑ์อุปาทานามะเลยยินได้ยินมาการะมาอุปาทานามะพี่တော့บาล่ะเวรล่ะเนี่ยเออไม่เวรอ่ะกูเลยดีตันยุคตะกระเสียกาละอุปาทานาหากว่าเนี่ยอนันตระปิสิบาเด้แม้เกณฑ์7บาก็อนันตระลบุติยามะก็อนันตระปิสิปิสุปันลูกอุคคมังจีนัดล่ะอัจฉาสิเด้ล่ะဒါဖြင့်ဒိဋ္ဌိခွာပြီးမှရှုတဲ့ဝိပဿနာဉာဏ်ဒီအခြားမရှိမှု၍ကျေစုပြုတယ်ဆိုတာပေါ်လာကြ။ဒါဖြင့်ဒီနေ့ဒီဃာရမတွေကိုဒီလောက်ခက်ခက်ခဲခဲအိဗယ်ကိုဒီလောက်ဉာဏ်ထဲမှာထင်ထင်ရှားရှားပြောရတဲ့အတွက်ဘုန်းကြီးတို့အတွက်မှာဝန်ပါလို့မဆုံးပါဘူး။ခင်ဗျားတို့အတွက်မှာလည်းမဉဏ်ဘုန်းကြီးကတ်သွားပြီ။မကတ်သေးဘူးလား။ကဲဒါခင်ဗျားတို့သံဃာဖြစ်တဲ့တဏှာလေးဆိုလိုက်ပါတော့။တဏှာလေးကဖြစ်ပြီးတော့ဘာဖြစ်မလဲ။ပြတ်သွားတော့ဖြစ်တယ်လို့ဖြစ်တာမဟုတ်လားဗျာ။เวทนาဖြစ်ခိုင်းလို့ဖြစ်ရချာသဘောကြလားအဲဝေဒနာဖြစ်ခိုင်းလို့ဖြစ်ရတော့သက်တမ်းရှိတော့သူ့သက်တမ်းကလည်းပြည့်စုံဖြစ်ရချာလေနှစ်စင်သေးရချာတန်ပြည့်စုံလို့ဘောဒါဖြင့်သူကဖြစ်ပြဲခင်ဗျားတို့ကရှုပ်လိုက်တော့ဝိပဿနာမဲ့သွားဖြစ်တယ်ဆိုတော့သိကြပါလားဖြစ်ပြဲဝိပဿနာမဲ့ဖြစ်သွားတော့ဖြားဆိုဝိပဿနာမဲ့လဲတကယ်တော့ဥဇယံတို့ဘုရားရှင်တို့ဖြန့်ဖြန့်လေးရှုပ်ပြလိုက်ရှုပ်လိုက်တော့ဘာဖြစ်လာမလဲအာကြည့်တဲ့ဥပဒနာရင့်မလာဘူးရင့်လာသေးတယ်ပြင်နေတဲ့တရားဓမ္မတို့ဒီမက်ကဘယ်မက်ကျေးဇူးပြုမလဲလောကုတ္တရာမက်ကျေးဇူးပြုမလဲဆိုတော့ဒီမက်မရဘဲနဲ့ဒီမက်ရနိုင်မှာမရနိုင်တော့ဩဒီဖြစ်တဲ့ကြောင့်ဒီမက်ဖြစ်တယ်ဒီမက်ကြောင့်ဒီမက်ဖြစ်တယ်ပေါ်ကြဒီဖြစ်ဖြစ်ကြောင့်ဥပဒနာမက်ဖြစ်တယ်ဥပဒနာမက်ကြောင့်လောကုတ္တရာမဖြစ်တယ်ဆိုတော့ဒီအစီအစဉ်မျိုးကိုခင်ဗျားတို့ပိုင်းပိုင်းနိုင်နိုင်ကြီးဩဒိဋ္ဌိခွာပြီးရှုလို့ရှိရင်အနည်းကလေးပါလားဒါဒီမက်ကနိဗ္ဗာန်မြင်နေမယ်ဒီမက်ကဖြစ်ပြမြင်နေမယ်သဘောကျဒီဥပါဒနာမက်ကဘာမြင်လဲလောကုတ္တရာမဘောသူကကျေးဇူးတွေ့တယ်လောကုတ္တရာမဘောလောကုတ္တရာမကဘာမြင်လဲနိဗ္ဗာန်မြင်တယ်ဆိုတော့သတ္တဗတိမဖြစ်နေရှင်းမလားအဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေမှာယနေ့ကန်ထူးတယ်အမှန်တန်ထူးတဲ့နေပဲဆိုတော့ပေါ်လာကြဒါကြောင့်တရားဓမ္မတွေဒီဖြစ်ပျက်ကိုမမေ့ပါနဲ့အပြင်းမြင်လို့ရှိရင်ပါစင်တယ်တို့အပြင်းမြင်ဩခိုင်နေမြဲတယ်လို့မဟုတ်ဘူးဆိုတော့သိကြဘူးလားဗျဒါမိမိခန္ဓာလားသူတစ်ပါးခန္ဓာလားအဲမိမိခန္ဓာမှာဒါပဲရှိတယ်ဆိုတာကမသိမဖြစ်မှတ်ပါမိမိခန္ဓာပဲစိတ်ပေါ်ပေါ်ဖြစ်ပျက်တာရှိသဘောကျလားမိမိခန္ဓာပဲစိတ်ပေါ်ပေါ်ဒီပြတာရှိတယ်ယောက်ျားမပါဘူးမိန်းမမပါဘူးသတ္တရာလည်းခွာပြီးသားသက္ကာယလည်းခွာပြီးသားသတ္တရာဥစေတာလည်းရှင်းပြီးသားနော်ကျင်းတတ်ကြဗလားအဲ့တော့ဒါမပါဘဲနဲ့ရှုနေတဲ့တွေ့ဝိထုထုတ်တော့မယ်ဒါမပါဘဲနဲ့ရှုနေတာဘယ်လိုလုံးဆိုတော့ခွာဘက်တော့သာနာရိမ့်မိဗလားဒီလိုသတ္တရာဥစေတာမခွာဘဲနဲ့ရှုနေတာဘယ်လိုပါလဲခွာဘက်တော့သာနာသေးကြမလားဘယ်လိုပါလိမ့်များဘောဘတော်ဆန္ဒနဲတဲ့နှစ်မဟုတ်တော့44 45နှစ်ချင်းရှုတာဥပဒနာရှုနေတာဖြစ်တဲ့တော့သူမြင်တယ်ညံထဲမှာသတ္တရမခွာတတ်ဘူးအုတ်သေးတာအဲ့ဒါကြောင့်ဘလို့ကြာသွားတော့အဲဘုရားဖြစ်ကြတဲ့ကသူ့ပြန်လွှတ်လိုက်တုန်းကသူ့ပြန်လွှတ်လိုက်တာပဲသုတော်နာမင်းကြီးကသူ့ဘာသင်္ကန်းဝတ်နေတယ်ဆိုတော့လည်းမသေးကြဘူးလားအဲ့ဒါတွေတောက်ကြည့်တော့တစ်သက်လုံးလုံးနေ45နှစ်လောက်လုံးနေတဲ့ပုဂ္ဂိုလ်ကြီးဆိုရင်တော့ခင်ဗျားတို့ကညင်းဖို့လိုသေးလားအလုံးနေရင်လည်းဘာဖြစ်လို့ဘုရားပရိနိဗ္ဗာန်စံသွားတော့မရပါလိမ့်မတော့သတ္တရာဥစ္စေတာဟောဒီပေါ်မှာမဖြစ်ပြည့်ဖြစ်မဲ့တရားပေါ်မှာမခွာတာဘူးဥက္ကမောင်းရေးမိကြပါလားဘယ်ပေါ်မှာမခွာတတ်ကြပါလဲအေးခန္ဓာပရိစ္ဆေသမုပ္ပါပေါ်မှာမခွာတတ်တာရှင်းရမလားဘယ်မှာမခွာတတ်တာခန္ဓာပရိစ္ဆေသမုပ္ပါဒ်ပေါ်မှာမခွာတတ်တဲ့အတွက်သူ့ဘာညှိနေတုန်းသတ္တရာဥစေတာညှိနေတဲ့အတွက်နှစ်ပေါင်းဘလောက်ကြာသွားလဲကဲဥဇယံတို့ကိုမြရွှေတို့နဲ့နာဘူးလားအဲ့မလားနဲ့နာဥက္ကမောနောက်ပါတရားဓမ္မတွေအဲ့တော့ခင်ဗျားတို့မှာအခုမနဲ့နာရအောင်ဖြစ်ပြဝိပဿနာမဲ့ဝိပဿနာမဲ့လောကုတ္တရာမဲ့ကဲဝေးသလားမဝေးဘဲနဲ့ဘယ်နဲ့ကြောင့်မရောက်ပါလိမ့်မလို့ဆိုတော့မလောက်တာတော့မတတ်နိုင်ဘူးပေါ့ဗျာ
ရှင်းပြီဗလားမဝေဘဲနဲ့ဘယ်နဲ့ကြောင့်မရရပါလိမ့်မလို့ဆိုတော့ဘယ်နဲ့ကြောင့်မလုပ်လို့မရတာဒကာဓမ္မတွေတော့ချောင်းရမနာလို့ရှင်နဲ့ဘုရားရှိသွားပြီဒီကလဘုဘတော်ရနဲ့နိဗ္ဗာန်မဖို့ရပါလိမ့်ဗျာအင်းဘုရားပေးနိုင်တယ်ထင်ဓမ္မရဲ့မညံဖို့ညာကိုဒကာဓမ္မတွေနှီးတာပေးနိုင်တယ်သဘောကျနှီးတာပေးနိုင်တယ်ကိုယ့်အကိုလှုပ်ယူကြရှင်းမလားဘုရားကသွားတောင်းတဲ့ခါကျတော့ဘာပေးတော့နီးတော့ပေးနိုင်တယ်တဲ့ရတော့ကိုယ်စွမ်းရည်နဲ့ရရမှာခရကနိဗ္ဗေသမာကိုကကိုယ်စွမ်းရည်နဲ့လှုပ်ယူသမာရှင်းမလားအဲ့တော့ခင်ဗျားတို့နီးလက်တောင်းရမှာမှန်ပါပဲသဘောကျလားကိုယ်စွမ်းရည်နဲ့လှုပ်ယူရမှာလဲဧကံပါပဲရှင်းမလားအဲဒါဖြင့်ရှင်သာနာဝတ္ထုစကြဆိုဥက္ကမောင်ကြီးအခုကျေနပ်ပလားဖြစ်ပြန်ပါမဲ့တော့ဒီကနေ့မှပြီးရင်အဲခွာပြီးမှမြင်ရင်ကိစ္စပြီးတာပဲဆိုတော့သိကြပါလားအဲ့တော့ခင်ဗျားတို့ရှင်သန္ဓအကြောင်းကိုထုတ်လိုက်မှပဲဩတို့ဒီကားလို့ဆိုလို့ရှိရင်ရှင်သန္ဓတဲ့တောင်ပါနေပါသေးလားအခုရှင်းဥစွာခွာပေးတယ်ဆိုတော့ဥက္ကမောင်မသိကြလားခင်ဗျာခန္ဓာပရိစ္ဆေသမုပ္ပါမှာသတ္တရာဥစေတာခွာပေးတယ်ဆိုတော့ရှင်းနေကြလက်ထားလိုက်ဒါဖြင့်ရှင်သာနာဆိုတဲ့ဘုရားသာတိပိဇေရွန်ကျောင်းမှာဘုရားပရိနိဗ္ဗာန်စံပြီးနောက်အဲ့ဒီမှာပဲသူကနေတယ်ဇေရွန်ကျောင်းနဲ့မှာပဲနေတယ်နေပြီးဒီကလာသူ့စကားပြောမဲ့လူကမရှိတာသူ့ကျောင်းနဲ့သူတကားပိတ်ပြီးဒီကလာဥက္ကမောင်လျှောက်လဲနော်အရှင်ဘုရားတို့တပည့်တော်ဆုံးမကြအောင်ဖျက်ကမြစ်ကြအောင်ဖျက်တရားလေးပါလေပေးကြအောင်ဖျက်ငမလို့ရှိရင်တပည့်တော်ဘာမှကျေးဇူးများတော့မှာမဟုတ်ဘူးကျောင်းတွေလျှောက်သူဆုံးမပါအောင်နဲ့ကမြစ်ပါအောင်တရားနည်းပေးကြပါအောင်သူကလိုက်ပြီးတောင်းတယ်နော်ဘာတယ်တော့တရားလိုက်ဆုံးမပါအောင်ဗျကမြစ်ပါအောင်ဗျတရားပေးကြပါအောင်ဗျဒီတိုင်းပြင်မထားပါနဲ့မတောင်းဘူးလားတောင်းတော့အဲ့ဒီကိုယ်တော်တွေကကြားတဲ့ခါကျတော့အိုးမင်းသန္ဓကွာသူဆုံးမပါမယ်သူကမြစ်ပါမယ်သူတရားပေးပါမယ်ကွာဟောခန္ဓာငါးပါးရှိတယ်ယုတ်တရားနှိစ္စကွာဝေဒနာနှိစ္စသညာနှိစ္စသင်္ခါရနှိစ္စဘုဒ္ဓရောကသဗ္ဗေသင်္ခါရအခုအနိစ္စကြီးပဲသဗ္ဗေဓမ္မအနတ္တအခုအနတ္တကနိဗ္ဗာန်တောင်အနတ္တတခါတည်းတော့ခေါ်လိုက်ခေါ်လိုက်ရင်ပဲဥက္ကမောင်အိုးဒီလောက်တော့ချုပ်အထုတ်နေတယ်ကြာလှဒီလိုအထုတ်နေတယ်ကြာလှပါပြီတဲ့ဒကာဓမ္မတို့ဘယ်လိုများနှုတ်ပြန်ထွက်လာပါလိမ့်ဒီအနိစ္စမျိုးဒီအနတ္တမျိုးသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တမျိုးသူအထုတ်နေတယ်ကြာလှပါပြီတဲ့ဒကာဓမ္မတို့ထုတ်လက်ထုတ်တယ်နော်ကြာတော့မကြသေးဘူးလားဘုရားဖြစ်စားကအထုတ်တာဗျာဘုရားပရိနိဗ္ဗာန်စံပြီးတော့မောင်ထွန်းလိုက်ကြာသေးဘူးလားအဲ့တော့သူအထုတ်တာကြာလှပါပြီတဲ့ဒီဥစ္စာတွေကြာပင်ကြာညာတော့လေတဲ့အခုကိုယ်တော်တွေဟောတဲ့တရားမျိုးကိုအနိစ္စတွေအနတ္တတွေသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တတွေကိုသူအထုတ်ပြီးသူကြည့်တယ်ကြည့်တဲ့အခါကျလို့ရှိရင်ဖြင့်ဟောဒီသင်္ခါရဒါဖြစ်ပြသင်္ခါရနော်ဟောဒီသင်္ခါရချုပ်သွားတဲ့နိဗ္ဗာန်တခါမှမြင်ဘူးတဲ့သဘောကျဖြစ်ပြချုပ်သွားတဲ့နိဗ္ဗာန်ကိုတခါမှမြင်ဘူးတဲ့ခန္ဓာချုပ်တဲ့နိဗ္ဗာန်ကိုအဲ့တော့ဖြစ်ပြချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်သင်္ခါရချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်တဏှာကုန်တဲ့နိဗ္ဗာန်ဘယ်တော့မှမမြင်ပါဘူးတဲ့သူဒီကိုယ်တော်တွေဟောနေတဲ့သူရှိပါတယ်တဲ့ရှုပင်ရှုညာတော့မြင်ကုန်မြင်မှုတဲ့ကိုမြတ်ရှုရှုတော့မရှုဘူးလားရှုပါပါမြင်ရတယ်လားမမြင်ဘူးတဲ့ဒီသင်္ခါရတရားတွေကသူရှုပါတယ်တဲ့ရှုပင်ရှုညာတော့သင်္ခါရချုပ်မှနိဗ္ဗာန်ခန္ဓာချုပ်မှအဲ့ဒီရှိကိုရောက်အောင်တခါမှမြင်မှုပါဘူးတဲ့မမြင်ဘူးတော့မမြင်ဘူးတဲ့ပြန်มาသူ့မှာဘယ်နဲ့ဖြစ်လာကြုံဆိုလို့ရှိရင်ဖြင့်တဲ့တရားတွေရှုလိုက်တဲ့အခါကျလို့ရှိရင်ဖြင့်တရားတွေရှုတဲ့အခါကျတော့ထိတ်လန့်တဲ့သဘောလို့သူ့မှာလာလာဖြစ်တယ်ထိတ်လန့်တဲ့သဘောလာလာဖြစ်တယ်ဒကာဓမ္မတွေနော်စွဲလန့်တဲ့သဘောလည်းလာလာဖြစ်တယ်ဘယ်နှချက်ဖြစ်ထိတ်လန့်တဲ့သဘောလည်းစွဲလန့်တဲ့သဘောလည်းထိတ်လန့်တဲ့သဘောကဖြတ်ဆိုအနတ္တဒါလေးကဩဒါလေးကအနတ္တပါလားလို့ဥပဒနာမှန်းနေရှုလိုက်လို့ရှိရင်ဖြင့်တခါတည်းထိတ်လန့်သွားတာကငါအကုရာမရှိဘူးဆိုပြီးလန့်လန့်သွားတယ်ဒီတဲ့ဘာမှအကုရာမရှိတော့ဥကုဏ္ဏတ္တဆိုငါဘာအကုမလုံးဆိုတာလေးကပေါ်ပေါ်လာတယ်အဲ့ဒီကိုလန့်လန့်သွားတယ်ရိမ့်မိဗလား
ဖြစ်ဖြစ်ရှုလိုက်ရင်သူစိတ်တန်ဒါလေးအနတ္တလို့ရှုလိုက်ရင်ဘယ်လိုဖြစ်သွားလဲလန့်လန့်သွားတဲ့ပြင်မာတဲ့လူရင်းတော်ဗျာအသစ်ပင်ဘဝဝုန်းကြီးကျသွားဆိုလို့သူစိတ်တန်ဖို့ဖို့သွားသူစိတ်တန်ဖို့ဖို့သွားတယ်ဗျာများတရားစားလေးဟာအင်းအကုရမဲ့ဖြစ်ပြီဆိုပြီးဒီကရဖို့ဖို့သွားတယ်ပြက်သွားလိုက်သူစိတ်ထဲမှာမက်မရတဲ့ပြင်ဝင်းထဲမှာဖို့ဖို့သွားတာလားလဲနော်ဖို့ဖို့သွားတယ်ဆိုတာကသစ်ပင်ဘဝကျတယ်လို့ကဘာပြည့်ကြီးကကျတယ်လို့ဖြစ်ဖြစ်သွားတယ်ရင်းမိပဲပရိဒသနာရဲကြောက်လန့်ညင်တာဖြစ်သွားတယ်ပြီးတော့နောက်လေတဲ့စိတ်ကဒီဟာကအနတ္တဆိုလို့ရှိရင်ဘယ်ဟာအပြည့်ရပါမလဲဆိုတော့ဥပါဒဏ်ကလည်းတစ်ခါပြန်လာသေးတယ်လန့်နာကတစ်မျိုးဥပါဒဏ်ကဆွဲလန့်နာကတစ်မျိုးနှမျိုးနှမျိုးလာတယ်ဒီကိုယ်တော်တွေဟောတဲ့နည်းရှိတာအမလေးသူကဆွဲချက်တင်တာမသေးလာပါလားဒကာတော်ကတော့ဘယ်နှချက်တင်လိုက်ဒီကိုယ်တော်ဟောတဲ့တိုင်းနဲ့အနိစ္စတွေအနတ္တတွေရှုလိုက်တဲ့အခါကျတော့ဘာအနတ္တတွေရှိတော့ဘာမှမရှိတော့ပါလားဆိုပြီးဘာမှအကုရမရှိပါလားဆိုဖို့သွားတာပဲ။တပည့်ကြားဒါဖြင့်နောက်ကဘာများအကုရတာလို့ရပါမလို့ဆိုတော့ဆွဲလန်းတဲ့စိတ်ကလည်းပြန်ပေါ်လာတာပဲတဲ့။ဒါဖြင့်ကြောက်လန့်တာနဲ့ဆွဲလန်းတာတောင်ပိုးလာသေးတယ်။နိဗ္ဗာန်မမြင်တဲ့ပြန်။ကဲဒါဘာဖြစ်တယ်ဆိုတာခင်ဗျားတို့သိရပေါ့ဗျာ။ဘာကြောင့်ဒီကြောက်လန့်တာနဲ့ဆွဲလန်းတာပြန်လာတာတုန်းဘဒ္ဒရာဥစ္စေတာခွာပြီးမရှိလို့ဖြစ်နေရတယ်။ရေးမိကြလား?ဘာခွာမရှိလို့ပါလေ။ဘာလို့မင့်လာသွား။ तू ရှုကြည့်တယ်တဲ့။ဒကာဓမ္မတို့ तू ရှုကြည့်တယ်လို့မပြောဘူးလား။ပြောပါဘူး။ဒုက္ခနာသခန္ဓာပရိစ္ဆာပရိစ္ဆာသမုပ္ပါဒ်ဒီဖြစ်တဲ့တွေကိုခန္ဓာအလုံးစုံသောခန္ဓာတွေအနိစ္စအလုံးစုံသောခန္ဓာတွေအနတ္တတခုတည်းနဲ့အနိစ္စတခုတည်းနဲ့အနတ္တရှုကြည့်တာပဲတဲ့။ရှုကြည့်냐တဲ့အခါကျလို့ရှင်ဩခြားဆိုတာတွေကချုပ်ကြံဘာအကိုရပါမလဲဆိုလိုက်ဖို့သွားလိုက်အင်းအကုရမရှိဘူးဆိုပြီးဒီကလာပြန်ပြီးအကုရကိုဆွဲလန်းတဲ့သဘောဥပါဒဏ်ကလာလိုက်သဘောကျလားပဋိတ္တသနာဆဥပါဒနာဆဥပ္ပစ္စတိသူပါလိတော့ပဋိတ္တသနာဆထောက်လန်းဒီထိတ်လန့်ခြင်းတွေလေးကောင်းတဲ့ဥပါဒနာဆဆွဲလန်းခြင်းတွေလေးကောင်းဥပ္ပစ္စတိရှင်သာနာသန္တန်နဲ့ဖြစ်လာပြီသူဒါတွေကြီးဖြစ်ရှုလိုက်ဒါနှစ်ခုဖြစ်လာတာပဲရိပ်မိပလားရှုလိုက်တော့ဘာဘာဖြစ်နေထိတ်လန့်တာနဲ့ဆွဲလန်းတာကြီးလာတယ်ဘယ်နဲ့ကြောင့်ဒီလိုလာရပါသလုံးလို့သူကသူတွေးကြည့်တဲ့အခါမှာလဲဒကာရမတို့အကုမတ္တဆိုရင်ဘာအာကိုမလို့ဟုတ်လားကျွတ်တယ်မှာလူမကြီးပဲဆိုရင်ဘာအာကိုမှာတုံးလို့ဒကာရမတွေကမသုံးဘူးလားသားလေးကြည့်လိုက်ပြန်လဲတေးသမီးလေးကြည့်လိုက်ပြန်လဲချိုးမကြကျွတ်ရင်ညာဘာအာကိုမှာမသိပါဘူးဆိုတာမလာဘူးလားအဲ့ဒီလိုဖြစ်လာတာတဲ့သူစိတ်ထဲမှာခဏငါးပါးဘယ်ဟာမဆိုအာကိုပြန်မရှိဘူးအနတ္တကြီးလို့ကိုယ်တော်တို့ဟောတဲ့အချိန်တပည့်တော်ရှုကြည့်တဲ့အခါကျတော့ဘာကိုရမလို့ဆိုတာတပည့်တော်လာတာပဲ။ဒီဇာလေးတွေပြောက်သွားတဲ့အခါကျတော့ဖိုးနဲ့ဖိုးနဲ့ဖြစ်သွားတယ်။ထိတ်လန့်တဲ့သဘောကြီးပဲဖြစ်သွားတယ်။ရိမ့်မိပလား။ဒါဖြင့်တရားဓမ္မတို့နိဗ္ဗာန်မမြင်တဲ့ပြင်မသူ့အန္တရာယ်ဆုံးဝင်နေပြီ။နိဗ္ဗာန်မမြင်တဲ့ပြင်ကဲတရားဓမ္မတို့ဘယ်လောက်ပင်ဘယ်နှစ်ကြာသွားလဲ။ကြောက်เสียကြီးပါလား။ကြောက်เสียကြီးပါလားတရားဓမ္မအမှန်တမ်းကြောက်เสียကောင်းတယ်ဆိုတာပေါ်ပါလားအဲသူဒါလေးကဖြတ်ခနဲ့ကိုယ်စိတ်မှာပေါ်လဲကိုယ်စိတ်ဉာဏ်ရှိမှာပေါ်လိုက်ကြောက်သွားလိုက်ဩအနတ္တဆိုတာကြောက်သွားပြီပါကြောက်သွားပြီဆိုတော့ဒုက္ခနာလေးကအနတ္တရဲ့လေလေကြောက်လဲသွားပါရောတရားဓမ္မတို့တခါလေ6ထဲကနေပြီးအမြင့်ကနေ6ထဲကြာတယ်ဖြစ်သွားအမြင့်ကနေပြီအဲ့ဒီဖိုးရောဖိုးနဲ့မသွားပြီလား။ဗာမယားအကိုရပါမလို့ဆိုတာကနောက်ထပ်လှဲ့မလာပဲဘူးလား။ကဲဥပမာရေခဏငါသင်္ခါရချုပ်တဲ့နိဗ္ဗာန်ဥပရိချုပ်တဲ့နိဗ္ဗာန်မမြင်တဲ့ပြင်မှာဖိုးသွားတာရယ်ဆွဲလမ်းမှုပြန်လာတာရယ်ဓာတ်တော်လာလိုက်သေးတယ်တဲ့။သဘောကျလား။ဘယ်မှာကြောင့်သူဒီလိုကြီးဖြစ်နေပါလိမ့်မလို့။ခဏငါခန္ဓာပရိစ္ဆသမုပ္ပါဒ်နာမလဲပဲနဲ့ရှုနေလို့တဲ့ရှင်းမလားခန္ဓာပရိစ္ဆာသမုပ္ပါကိုနာမလဲပဲနဲ့ရှုနေတဲ့အတွက်ဒကာဓမ္မတို့သတ္တရာဥစ္စေတာမကွာသောကြောင့်ဤကဲ့သို့ဖြစ်ရပါလေပေါ်ကြပါလားအမတန်ရေးကြီးတဲ့စကားဆိုတာဥက္ကမောင်းရိမ့်ပြီပလားဝိပဿနာမှာအရင်ကြကြဒကာလည်းလိုရင်းဆိုင်ဆိုင်ပြောနေတယ်ဆိုတဲ့ဥစ္စာဥစ္စာရင်တော့သိပလားတမင်ညာရှုနေလို့မဖြစ်သေးဘူးဆိုတာကိုပေါ်ကြအဲဤကောင်းနိနာရိရှားပြီးဒီကရာမျိုးမျိုးရှင်းသင်ရှင်းတတ်ကြတယ်ရှင်းပြီးမှဝိပဿနာဉာဏ်စကန်းဝင်မှသာလင်လဲလူရကိစ္စပြီးတော့မယ်ဆိုတော့မသေးကြဘူးလားသဘောပါကြအဲ့တော့ဒီလာတဲ့ဒကာရမတွေ
ุญจีนิโอโลเตียจีนิโอโลที่ลุ่มลุ่มแต่การเร่ทุกนิพพานไม่พอยามนี่กูอายาอยู่ปีเดียวละเจ้าแม่ลูลาราเฮนี่อยู่ปีเจ้าแม่ลูลาราเฮสุดเสกกูมีอะไรมั้งบ้างกูทุกข์กูตื่นนะเปลี่ยนเลยสิจ้าเอ๋ยละมีอะไรตื่นนะเนี่ยเนี่ยตื่นนะเบียกามนะเจ้าเจ้าลูกออกมาเบลล์ลูกเช่นนี้ละเจ้าเจ้าสุดที่สารีเจ้าก็ยังคิดโน้เพราะมันมาบอกอะไรกูยังดีกว่าเออเราจะจะเลยสิมกูว่าเนี่ยกูจะกูได้นะมีอารมณ์ไปเนี่ยว่าสุดที่แกนี่ใจตรงอ่ะเปลี่ยนเด้ไม่ได้ตรงไหนมึงล่ะเออเราขมิ้นรู้กูรู้คนนี้เปลี่ยนจะน่าจะลงกูรู้ขมิ้นรู้ใจดีพิเศษดีเดียวกูไม่ใจดีพิเศษลงตลอดใช่ไหมล่ะขมิ้นรู้ใจเลยไม่ใจเลยเอาลูกอ่ะมาลูกกูเนี่ยมาลูกสุดใจใจไม่ใจใจใจก็น่าจะดีใช่ไหมก็เป็นลูกเดียวสิเลยดีแล้วก็ลูกก็ลูกเนี่ยละก็เป็นลูกเดียวมาอาบูโอ้มาอาดีแล้วก็ลูกก็ลูกยิ่งมีเวลาพอก็ทุกข์ก็เป็นแม่ลูกกูถ้าก็ทุกข์ก็เป็นแม่ลูกสุดแล้วขมย่ารู้วันนี้ก็ไม่ใจเลยลูกยิ่งมีเวลาขมย่ารู้วันนี้ก็ใจเลยใจเลยตอนนี้อาจจะเอาเด็กไปกูจะเรื่องใจเลยไหมใจเลยบาลูกอ่ะไม่ใจเลยเออดีเด็กอะไรมาใช่ฮะอุมาเกลี้ยงเงี้ยเลยมุกเกจจุ้ยเลยชาบาร์เราตัววันช่วงนี้เลยโอ้ดูงูงูมาใจใจใจคว้านะคว้าถ้ามาดูยากาศแต่ถ้ามันไม่ดีเกลี้ยงเลยเดินลุกไปตัวเลยมาเดินไปบุระเออใจเลยคว้ายังมาไปมาใจก็เออเขามีอะไรเดินคว้าเนี่ยเราไม่มีไม่มีเยี่ยมีไปละไม่มีมาอย่างมันไม่ยากก็ไม่ยากเขามีอะไรจีก็ไม่ยากเองไอ้นาเป็นอะไรมาโอ้ดิเอซะกะไตตนโนซอราบาเด้กะเลีกูโลไม่อยู่จินเบ้เนี่ยงูนี่มาซูโลเนาะงูเนี่ยตู่ดัดชุบแต่เวรณาเนี่ยอุปมาดิกะเลีเตยร่อมเลยเปียสมิญนี่ผิดดิไม่เตยไปอูล่ะเออเอ้ออมิงก็หลุดแต่ปกโกกะดิเชิดแต่ดิยุษาเนี่ยแต่เลยซะตู่งูเลยไตงูเลยไตเออเค้าเนี่ยกูก็เลยเค้าเนี่ยไม่ใช่เลยหลุดตบะจ๊ะย้ายเลยตานียังชอบอยู่ชินหลุดตอนนี้เราไม่ชอบเจ้ากูได้ได้ไงคำว่าเนี่ยเบี้ยวตรงว่าเบี้ยวเลยเลิกแต่เลิกนี่ดีเลิกแต่ไม่ชอบเนี่ยยิ่งดีเปล่าทำมาเลยนะมาพิสูจน์ซะขมิ้นรู้ว่ากันเลยได้เช่นเดียวถ้าก็ขุนยี่เปรย์อุบมาลูกถ้าการมาเรื่องมาปานเนาะขุนยี่เปรย์อุบมาลูกมาปานเนี่ยเรื่องถ้าการมาเรื่องขมิ้นรู้ว่าเบลูพิสูจน์ในตรงสุรุษีเนี่ยเด็กเก่งกว่าแม่จีจังเบียร์อะไรจะกูมาเรื่องเมนาลีกาลาเมเรฆาจาระเช่นเดียวอะไรตูรัวมาใจด่ากูเลยเปล่าเลยสุเลยชื่อเลยลูกเปล่าไปเลยเอ้ยกว่าเลยตูรัวยังมาใจด่าเลยงาเปล่าเลยสุเลยชื่อเลยสุราฮะเปล่าไปเลยทีนี้กว่าตอนนั้นลูกเปล่าละฮะคุณมองบ้าลูกเปล่าละอุปมามากว่าเลยแม่งคลีลิตยาบชื่อเลยแม่งเล็บตัวคลีลิตยาแม่งเบียร์ราชกุมารแม่งดาริมาเล็บตัวกะเลีเดียวชื่อเล็บตัวกะเลีอ่ะตูเล็บตัวระแต่ขาจะระธรรมะดิโหยั่วๆดิยั่วๆไม่ทราบล่ะเฮ้ยน่ะจောက်แค่เลยตูเลยบ่ได้แท้ล่ะเว้ยแท้ปุล่ะตูช้องนี่ตุ้ยก็แท้แท้แต่ขาจะรอบ่อเมมิบาก็ไม่เห็นในตรงตูก็แท้ญาซะแล้วเนี่ยบ่ซะแท้ยกแต่เฉยจ้ะเลยชิงเบลมองเนี่ยโพบิญาเลมองเนี่ยตะคาระตะคาธรรมะดิเลญญ์เนี่ยเลมะเนี่ยกู้ปิตะคาล่ะถ้านี่ตูงูเนี่ยนึกเปียมั้ยบ่รู้ล่ะตุ้ยก็มาถ้าแต่มันน่ะไปพี่แล้วเออกว่างาจะไจ้เลยပြောออกมาပဲกว่าไม่ไจ้เลยပြောออกมาပဲเด้คลีตีตัวเลยแม่เด้ตู้หมูรางาบี้ไส้มันได้ไหนมูเด้เย็นดีบล่ะเออขะเหมียวโหมูรากูไม่เลิกชินโหลเปลี่ยนโหลโง่นี่ล่ะพ่อนี่อ่ะกี้ไส้นี่มั้ยโหลอ้าวไม่มันเนี่ยลุกตะลุกเย็นดีบล่ะไม่เลิกโหลชินเนี่ยอ๋องาคลีไม่ไปนี่เลยล่ะอ้าวไม่ไปတော့ขะเหมียวโหมียวนี่ล่ะတော့ตาเลยขะเหมียวชิกคลีโหช่วยลงเนี่ยมียวนี่แหละသမီးလေးနေရာချထားရဲ့ကိုတွေးလို့နဲ့မျိုးနေတယ်ခင်ဗျားတို့မျိုးလားဒုံချောင်းကြီးပဲပြေပါလိမ့်မယ်ရိတ်ကြီးမလားအဲ့ဒါလေးမမျိုးနဲ့ရရိတ်ထုတ်ပြရတယ်ဒါတွေကတဏှာဥပါဒံကံဇာတိသရမရဏဆိုတော့ဒကာဓမ္မတို့အပေလေးပါမရောက်သေးဘူးလားအဲ့ဒါတွေမျိုးတဲ့ခါကျတော့ခင်ဗျားကဒါရှုဒါရှုမင်းဟိုဟာတွေမျိုးမနေနဲ့မပြောရပဲဘူးလားကဲဒါပြန်ခင်ဗျားတို့ခင်ဗျားတို့ကဘာနဲ့တူဆုံးမေးမနဲ့ဖြေကြကလေးပင်မဲ့ဒိုင်းတိုင်းကြီးရတဲ့ကလေးကလေးဘက်သွားလားဟုတ်ကလေးတောင်မှလေးဘက်သွားရှိတယ်ဒိုင်းတိုင်းကြီးရှင်တော်တော်လေးမှပြီလေးကြီးကခုကလေးဘက်သွားဆိုတော့ဘာဆုံးနေလဲဟောသဘောပါကလားဒါဖြင့်ခင်ဗျားတို့လေးဘက်သွားရှင်ပြင်ခင်ဗျားတို့ပြေချောင်းကြံတဲ့ပြည့်ရှိတာမျိုးနေလား
เตยมาปิสิดาเอ้หมูเพียงแล้วชิงผิดเป็ดชุได้ญาณมูหมูท่าบ่ายิ้มมีบ่ล่ะตาหมูอ่ะผิดเป็ดชุได้ญาณมูหมูเปียตาเลยใส่กูบี้หมูชะมาเลยตะมี้เลยใส่กูบี้တော့ปิสิเลยชะละใส่กูบี้ดกาละเอ้อะไรหมูชะนี่เลยชิงเพียงป้าจ่องสรุปชิงทุกข์โทมนัสอุปาทะชาติตระมรณะဥက္ကမမသွားဘူးလားသမီးကြောင့်ဆိုတော့သောကပရိဒေဝဒုက္ခဒေါမနသာဇာတိသရမရဏမလာဘူးလားရှင်းမင်းတော့အဲ့တော့ဟိုအရင်မြိုလိုက်လို့ရှင်ဇာတိသရမရဏတွေကြီးဝင်နေရောက်မရောက်ဘူးလားတန်မြာဆက်သွားတာကြီးပဲဒကာဓမ္မတွေသိုးရတဲ့တရားတွေကြီးမရောက်လာဘူးလားကဲတဲ့ကောင်းနေရလားဗျအဲ့တော့အဲ့ဒါတွေများမြုံမဲ့သာစိတ်သမီးစိတ်ဆွေစိတ်မျိုးစိတ်တွေများအဲ့ရပေါ်နှစ်ခုပေါ်လက်တင်လာမဲ့စိတ်ကူးလို့ရှင်ဟာဒုက္ခမြို့ဟာတော့လေးဘက်သွားဟာတော့လောက်ကြောက်ပေါ့ရင်းကြီးဗလားလေးဘက်သွားတော့ရောင်းပြောလို့ရှိရင်ဖြင့်သတ္တမနဲ့ပိတ်သေးပါလိမ့်မယ်မသေးဘူးလားအဲ့တော့ကိုယ့်ဟာကိုယ်လိမ်မာပြီးဒီကလာအင်းတို့ဆရာဘုန်းကြီးကလည်းမှားတယ်ဖခင်ကလည်းမှားတယ်ဖြစ်ပြရှုရမယ်အဲ့ဒီမညံတာမြို့ရမယ်ဒုက္ခနဲ့သားစိတ်ကမျိုးစိတ်ဆွေစိတ်မျိုးစိတ်တွေကိုမျိုးချမနေနဲ့ရင်းနေဗလားအိမ်ရမျိုးချအောင်မှာလားခင်ဗျာကြိုးချကြိုးချမှာစိတ်ကူးသေးလားကြိုးချကြိုးချလာသေးတာပဲကြောက်ဖြာသိကောင်းတာကဲဒါပြင်ဒကာရမတို့အခုရှင်သန္ဓမှာတဲ့ဖြစ်ပြကေတော့သူမြင်တယ်ဖြစ်ပြမြင်ရင်သူလမ်းဖြစ်ပြမြင်ပါတယ်ပြီးတော့ဘာကိုရမလဲဆိုတော့ဆွဲလုံးကောဆွဲလုံးကလာကဲဖြစ်ပြမမြင်လို့လားမြင်သားနဲ့မမြင်ရတာလားဘာလို့နေတယ်ခန္ဓာပရိစ္ဆေသမုပ္ပါနားမလဲတော့ဒကာသေးရသက္ကရာဥစ္စေတာမကွာဘူးရှင်းမလားခန္ဓာပရိစ္ဆေသမုပ္ပါနားမလဲတဲ့အတွက်အဲ့ဒါကြောင့်ဒီကိုယ်တော်တွေဟောတဲ့တရားနဲ့တော့သူနိဗ္ဗာန်ရဖို့မမြင်ဘူးတဲ့ရှင်းပြီဗလားဘုရားဟောဒီကိုယ်တော်တွေဟောတယ်လားဘုရားရှိကဒီကိုယ်တော်တွေရထားတာလားဘုရားရှိကရထားတာဒီကိုယ်တော်တွေဟောတဲ့တရားမျိုးတော့ဝန်းနဲ့အန်ခွနေပြီတဲ့မရဘူးတဲ့မဟုတ်ရှင်းပြီဗလားသူကအချိုးမကြတာဆိုတာပေါ်ဗလားကဲဒကာဓမ္မတွေကောက်ဘူးဘာခွာပြီးမှရှုရမှာလဲအဲဒိဋ္ဌိခွာပြီးမှခန္ဓာရန်ပေါ်တဲ့ပရိစ္ဆေသမုပ္ပါရှုပါရှင်းမလားဒိဋ္ဌိခွာပြီးမှအခုတော့ခမည်းတော်ဒိဋ္ဌိခွာတာဘုန်းကြီးကခမည်းတော်ကခမည်းတော်မခွာပါနဲ့တော့ပေါ်လာတဲ့တရားလေးကိုဘုန်းကြီးကအခုပရိစ္ဆေသမုပ္ပါနဲ့ရှင်းပြီးတော့ခမည်းတော်ဝန်နဲ့ကြွားပြီးသားပါရှုုံနေရှုပါတော့ခမည်းတော်ကထုခွာရမလို့တော့သဘောပါလားခမည်းတော်ကထုခွာလို့လို့သေးလားတရားတရားတွေအပြည့်မြင်တဲ့ကဘာရှင်းသွားတယ်အပြည့်မြင်တဲ့ကသဒ္ဒရာရှင်သွားပြီဆိုတော့ကောဩဒါကြောင့်လည်းဖြစ်တာပဲဒါကြောင့်လည်းဖြစ်တာပဲဘယ်သဒ္ဒရာလည်းရှိကြမမြင်ဘူးအုတ်သေးတာလည်းအုတ်သေးတာဆိုတော့ပြတ်သွားတဲ့ဒိဋ္ဌိကဝန်းနဲ့ရှိသေးရဲ့လားမရှိဘဲနဲ့ဆိုတော့ဖြစ်ပြက်ကိုမဲမဲသေးသေးတာရှုရှုလိုက်လို့ရှိရင်တိဏ္ဏမဘယ်မဲ့ရမလဲသူရင်းကြလာရင်တိဏ္ဏမဘယ်မဲ့ရမလဲလောဘတရားမဲ့ရမလဲဆိုတာအဲ့ဒါဒိဋ္ဌိခွာပြီခန္ဓာပရိစ္ဆေသမုပ္ပါမြင်ပြီဒိဋ္ဌိခွာရှုတဲ့ပုဂ္ဂိုလ်မှဒါတန်းရဒီခန္ဓာပရိစ္ဆေသမုပ္ပါကိုမခွာတဲ့ပုဂ္ဂိုလ်နားမလဲတဲ့ပုဂ္ဂိုလ်မှာသတ္တရာဥစေတာအပင်ခံနေတဲ့အတွက်ဥက္ကမောင်ဘယ်တော့မှမရလို့ဆုံးဖြတ်ချက်ချာဘယ်လိုတုံးလို့မေးချက်ဒီမှာသန္နာပေါ်သေးဘူးလားဘယ်လိုပါလဲသန္နာဖြစ်တဲ့မြင်လိုက်ရင်ပဲသူစိတ်ထဲလန့်ဆွဲလန့်ပြီဘာဖြစ်နေလဲကဲဒကာဓမ္မတို့ဖြစ်ပြမမြင်လို့လားမြင်ရသားနဲ့လားဒါဖြစ်ပြမြင်မှန်လေးပါမရနိုင်ဘူးဒိဋ္ဌိရဒိဋ္ဌိအရင်ခွာပြီးမှရမယ်ဆိုတဲ့သဘောပေါ်ကြရှင်းပြီနော်ဒါတော့သူရှုပုံရှုနည်းကိုတော့နိုင်ရှိပြီနောက်ပြန်မှပြောတော့မှာယနေ့တော်ကြစို့